တငယ်ချင်းတို့တွေ motivation ဆိုတာမိချစ်ဆန်လိုပဲခဏလေးနဲ့ငင်းသွားတတ်တယ်ဒါပေမဲ့တကယ်အောင်မြင်ခြင်းရင်မိချစ်ဆန်မဟုတ်ပဲထားဝရလောင်းနေမယ်မိဘုံကြည့်လို့ကစ်ဖို့လိုတယ်ဗျအဲ့ဒါကတော့ discipline လို့ခေါ်တဲ့စီကံပါပဲစိတ်ပါမှလုပ်မယ်ဆိုရင်ဘယ်တော့မှပြီးမှမဟုတ်ဘူးနော် motivation ကစိတ်ခံစားချက်ပေါ်မူတည်တယ်ဒီနေ့ပျော်နေလုပ်မယ်မနေ့ပြန်စိတ်ညစ်နေမလုပ်ဘူးဆိုရင်ဘယ်လိုရှေ့ဆက်မလဲအောင်မြင်မှုဆိုတာကျွန်တော်တို့စိတ်ပါလာမယ့်အချိန်ကိုထိုင်ဆောင်မနေဘူးဗျ discipline ဆိုတာကတော့ရှင်းတယ်စိတ်ပါပါမပါပါကိုလုပ်ရမယ့်အလုပ်ကိုပြီးအောင်လုပ်တာပဲမိုးရွာနီးပူပူလေ့ကျင့်ခန်းစနဲ့အားကစားသမားတယောက်လိုပေါ့အဲ့ဒီမလျှော့သောစိတ်ဓာတ်ကမှတကယ့်အပြောင်းလဲကိုချစ်စီတာပါနေတိုင်းနည်းနည်းချင်းစီလှုပ်သွားတာကတကယ့်ရှုဝဲချက်ပဲရေးတစ်ဆက်ချင်းစီကကြောက်တွန်းကိုတောင်ထွင်းဖောက်နိုင်တယ်လေ motivation ကစဖို့ဒိုးနာပေးပေမဲ့ discipline ကသာပန်းတိုင်ရောက်တဲ့အထိလက်တွဲခေါ်သွားပေးမှာဗျာပြင်းလိုက်တာလို့ညီးမဲ့အစားငါ့အနာကဲ့အတွက်ငါလုပ်ရမယ်လို့တွေးလိုက်ပါကိုတနာမနေပါနဲ့ခက်ခဲတဲ့အချိန်ဒီမှာတောင့်ခံနိုင်မှာသူများထက်ခြေတလန်းတာမှာပါအဲ့ရထားခြင်းစိတ်မရှိလဲချက်ချင်းထလိုက်ပါနောက်ပိုင်းကျရင် discipline ကအကျင့်ဖြစ်သွားလိမ့်မယ်အဲ့ဒီအခါမှာအားစိုက်စရာမလိုတော့ဘူးအလိုလိုလုပ်ဖြစ်သွားမယ်အဲ့ဒီအဆင့်ရောက်ပြီဆိုရင်ခမ ्या ကိုဘယ်သူမှတားလို့မရတော့ဘူးအောင်မြင်မှုတော့ချက်ကခမ ्या လက်ထဲမှာပဲရှိနေတာပါကဲဒီနေ့ရဆိုပြီးစိတ်ပါမှလောက်တာကိုရပ်လိုက်တော့နော်ကိုစီကန်းနဲ့ကိုတီဆောက်ကြမယ်တငယ်ချင်းရေမင်းလုံနိုင်ပါတယ်အခုချက်ချင်းထားလုပ်လိုက်တော့ let's go